Hello every Python learner ဒီတစ်ခေါက်သင်ခန်းစာလေးမှာတော့ Python network automation နဲ့ပတ်သက်တဲ့ regular expression အသုံးပြုပုံကိုရှင်းပြသွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ရဲ့ဒီ simple topology lab လေးမှာ router ရှိမယ်ဒီ router ကိုဒီ control node ကနေပြီးတော့လှမ်းပြီးတော့ကြည့်မယ်ပေါ့နော် show command တွေနဲ့ကြည့်မယ်အဲ့တော့ပုံမှန်အားဖြင့်ဆိုရင် show command တွေshow IP route တို့ show running config တို့ show IP ARPT ပဲစသဖြင့်ပေါ့နော်ဒီလို show command တွေအသုံးပြုလို့ရှိရင်တချို့အကြောင်းအရာတွေကကျွန်တော်တို့မသိချင်တဲ့အကြောင်းအရာတွေမကြည့်ချင်တဲ့အကြောင်းအရာတွေပါတယ်ဥပမာ show version ဆိုလို့ရှိရင်သူ output ထုတ်ပြီးလို့ရှိရင်အများကြီးစာသားတွေအများကြီးရှိတယ်ဥပမာကျွန်တော် manually သွားပြီးတော့ကြည့်မယ် show version ဆိုပြီးရိုက်ထည့်လိုက်လို့ရှိရင်ဒီစာသားတွေပေါ့နော်combine တို့เนาะ as no at time is 30 minute တို့တချို့အကြောင်းအရာတွေကကျွန်တော်မသိလည်းဖြစ်တဲ့အရာတွေရှိတယ် this product contain ဒီအကြောင်းအရာတွေဆိုလို့ရှိရင်တော်တော်များများမဖတ်ကြတော့ဘူးအဓိကသိချင်လို့ရှိရင်configure register number တို့ဒီ ethernet type interface ဘယ်နှခုပါတာလဲလို့နောက်ပြီး serial number တို့ဒါတွေသိချင်လို့ရှိရင်ဒါလေးတွေပဲကျွန်တော်တို့ကြည့်ဒီစာဒါတွေမကြည့်ရတော့အဲ့တော့ဟုတ်ပြီကိုက show version ကိုကြည့်ချင်တယ် show version ကိုမှကိုသိချင်တဲ့အကြောင်းအရာလေးကိုပဲကွက်ပြီးတော့သိချင်တယ်ဆိုလို့ရှိရင် file တွေရဲ့ feature တစ်ခုဖြစ်တဲ့ RegEx လို့ခေါ်တဲ့ regular expression ကိုအသုံးပြု regular expression ရဲ့ pattern တွေကိုအသုံးပြုပြီးတော့ကိုကြိုက်နှစ်သက်ရာ pattern လေးကိုပဲရွေးထုတ်ပြီးတော့ကြည့်လို့ရတယ်နော်ဥပမာဒီမှာကျွန်တော်ရဲ့ secret လေးမှာ sudo ပေးရတယ်ဒီ secret လေးကတော့ပုံမှန်အတိုင်း run ထားတယ်သူ့ရဲ့ command ကတော့ show version တစ်ခုပဲသူက run မယ် okay အဲ့တော့ကျွန်တော်က file တွင် okay ဒီ show version အကုန်လုံးကြီးပြပေးတယ်အဲ့ဒီထဲမှာကိုသိချင်တယ်ဘယ်အကြောင်းအရာလေးပဲသိချင်တာလဲဆိုလို့ရှိရင်ဥပမာ for example ပေါ့နော်ဒီtopology ဒီသင်ခန်းစာလေးကဥပမာနေတာဥပမာပြောပြတာဖြစ်တဲ့အတွက်အကုန်လုံးတော့ပြည့်စုံခြင်းမှာပြည့်စုံလိမ့်မယ် okay အဲ့တော့ဥပမာကျွန်တော် system file is ဒီ unit ဒီဟာလေးတစ်ခုလေးပဲသိချင်တယ်ကျန်တဲ့အကြောင်းအရာတွေကျွန်တော်မသိချင်ဘူး okay serial number တွေလည်းမသိချင်ဘူးသူ့ရဲ့ဒီ iOS version တွေလည်းမသိချင်ဘူးဒီ image file ကဘယ်နေရာလေးလေးပဲရှိတာလဲဒါလေးကိုပဲ output ထုတ်ပေးခြင်းနေဆိုရင် RegEx ကိုသုံးပြီးတော့ script file လေးတစ်ခုရေးလို့ရပါတယ်အဲ့တော့အခုရှိပြီးသားရေးပြီးသားဒီ script file လေးကိုကျွန်တော်တို့နည်းနည်းလေးပြင်လိုက်မယ်ပုံမှန်အားဖြင့်ဒီဟာရေးမယ်ဆိုလို့ရှိရင်ဒီတိုင်းရေးလို့မရဘူးကျွန်တော်တို့ကသူ့ရဲ့ library တွေက RE လို့ခေါ်တဲ့ regular expression module လေးကိုအသုံးပြုပေးဖို့လိုတယ်အဲ့တော့ကျွန်တော်ဘာလုပ်မလဲဆိုရင် import ring ဆိုပြီးထည့်လိုက်မယ်အဲ့တော့ဒီနေရာတွေမှာ show version တွေရှိမယ်အဲ့ဒီကနေကျွန်တော်ဘာလုပ်မလဲဆိုလို့ရှိရင်ဒီဟာကြီးဒါကိုဖြတ်မယ် okay ပြီးရင်ကျွန်တော်တို့ဘာလုပ်မလဲဆိုလို့ရှိရင်version ဆိုတဲ့ variable name လေးတစ်ခုယူမယ် rb reader of ind find all ဆိုတဲ့ pattern လေးကိုသုံးမယ်အဲ့ဒီ pattern လေးမှာဒီဘက် manually သွားကြည့်မယ်နော်ဘာကိုသိချင်တာလဲဆိုရင်ဒီဟာလေးပဲเนาะ system image file is blah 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 ဒါလေးကိုသိချင်တယ်အဲ့တော့ဘာရေးမလဲဆိုရင်ဒီနေရာမှာ s1stm system imag image ဆိုပြီးရေးလိုက်အဲ့တော့နောက်ကကြိုက်တဲ့စကားလုံးလေးလာလိမ့်မယ်အဲ့တော့ဒီ pattern နဲ့အစားထိုးဖို့ဆိုရင်ဘာကိုသုံးရမလဲဘယ် pattern method တက်တွေကိုသုံးရမလဲဆိုရင်ကျွန်တော်ပြမယ်ဒီမှာကျွန်တော်သိချင်တာက unit ဒီဟာကြီးသိချင်တယ်ဒီအကြောင်းအရာကြီးထဲမှာ okay space လုံးဝမပါဟုတ်ပြီเนาะ space လုံးဝမပါဘူးခဏနေပါတယ် character တွေပါတယ် digit တွေပါတယ်ပေါ့เนาะအဲ့ဒါဆိုရင်ဘယ် pattern သုံးရမလဲဆိုရင်ဒီထဲကနေ here okay ဒီထဲကနေဆိုရင်ကျွန်တော်တို့ဒီ tag any character ဘယ် character မဆိုလာရမယ်သုံးရမယ်ပြီးရင်ဒီ character ပေါ့เนาะ black pattern လေးသုံးမယ်ပြီးရင်white space မပါတဲ့ feature okay ဒီမှာ backslash s က capital letter နဲ့ pattern ကိုသုံးရမယ်เนาะဒီ pattern တွေကိုသုံးလိုက်ပြီးတော့ secret ရေးလိုက်မယ်ဆိုရင်ကျွန်တော်တို့သိချင်တဲ့ဒီအကြောင်းအရာလေးကိုပဲသူကကွက်ပြီးတော့ output ထုတ်ပေးလိမ့်မယ် okay စရေးကြည့်မယ် system image black ပြီးရင်ဘာလာမလဲဆိုရင် backslash s okay asterisk star ပေါ့เนาะဒီမှာ asterisk လို့ခေါ်ရပြီးလို့ရှိရင် pattern ကိုပိတ်မယ်အဲ့ဒီ pattern ကိုဘယ် output ကနေဒီ pattern ထုတ်ရှင်တာလဲဆိုရင်ဒီ command okay ဒီ output ဆိုတာကနေ print ထုတ်ရှင်တယ်put output okay print via assignment version okay
ဒီ script လေးကို run ကြည့်လိုက်မယ် run ကြည့်လိုက်လို့ရှိရင်ဒီပုံစံအတိုင်းလေးဒါလေးပဲသူထုတ်ပေးလိမ့်မယ် okay save မယ် save ပြီးတော့ run လိုက်မယ် python 3 show.py here we go okay ဒီမှာ system image file is unit ဒီအကြောင်းအရာလေးပဲသူကဖွက်ပြပေးတယ် okay တကယ်လို့များဒါကြီးမပါဘူးဆိုလို့ရှိရင်ဒီအကြောင်းအရာတွေမပါဘူးဆိုရင်ကျွန်တော် disable ပေးပြီးတော့ပြန်ဆန့်ပြမယ် okay print ဆိုရင်ဘာပဲဖြစ်မလဲဆိုရင်ငကိုမူလအတိုင်းဒီအကြောင်းအရာအရှိကြီးပဲပြပေးလိမ့်မယ် okay အဲ့တော့ဒီဟာဆိုရင်ဒါပြန်ပြီးတော့ disable ပြန်ပေး okay ဒါပြန်ဖြတ်မယ် okay နော်ဒါကတော့ဒီ backslash s ဆိုတာ space မှာပါတဲ့ character တွေကိုသူရွေးထုတ်တာဒီ system image ဆိုတဲ့ string ကစမယ်ပြီးရင်ဒီနောက်က character တွေလာမယ်အဲ့တော့ဒီ space မှာပါတဲ့ numeric digit တွေတို့ဒီ alphabet တွေရောနောက်မှာ character တွေရှိအောင်မယ်သူကဒီလိုမျိုး pattern နဲ့အစားထိုးလိုက်တယ်အဲ့တော့သူကဘာကိုရှာမလဲဆိုရင်ဒီ output ထဲကနေ system image ဆိုတဲ့စာကိုလိုက်ရှာမယ်ရှာပြီးတော့သူနောက်က pattern နဲ့အကျုံးဝင်တဲ့စာမှန်သမျှကိုသူက output ထုတ်ပေးလိမ့်မယ်ဒါက regular expression အကြောင်းဖြစ်ပါတယ် okay ပြန်အောင်ကြည့်မယ် okay ဒီလောက်ဆိုလို့ရှိရင် Python regular expression ရဲ့ overview ဖြစ်ပုံကိုနားလည်သွားမယ်လို့ထင်ပါတယ် Python က easy to learn fun to learn that is Python simple script okay နောက်ထပ်သင်ခန်းစာတွေကိုလည်းအချိန်ရရင်ပြန်ပြီးတော့ share လုပ်သွားမှာဖြစ်ပါတယ်